الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا وحبيبنا وسندنا ومولانا محمدا عبده ورسوله أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وما أرسلناك إلا رحمة للعالمين صدق الله العظيم جينيو ليزا أتي تنا توكا شين تروسين بونو كميا ديلاها ربيو الأول لا بشتي أتوا جنو لونغيري شيدبك تونغا تمرمي جي صلى الله عليه وسلم يه فامين جينا بطاتي سيدات أشوغو تنبيا كيبي بشباري ليزا أتي تروسين بانو كيميا إما شنائي إما شنائي ها تمرم يجي صلى الله عليه وسلم يه أتو بطي غو ألون نيبا غو ممي نيامي تا إما داما لو أچا بشتي تمرم يجي أتو بطي غو بلاو ناتاو لي بلاو پمان لي لالي أري لو تمرم يجي أبو ما أچتي وين لالي مي ميمي نلون داري ما تمرم يجي أچتي كين أو لالي ليزا أتي تروتين بانو كميا تمرم يجي صلى الله عليه وسلم يجي أتو بطي نه بطل لائي سيغا فلي موائيو أخاتيا ناتاو بي لي بي مدين تين نائي ياو أري لو بو ما مومين كين نلون داها تمرم يجي صلى الله عليه وسلم بو أري لو سوي ساو نيا ليزا أتي تروتين بانو كميا تا جاو جنرو تمرم يجي صلى الله عليه وسلم يجي أتو بطي كو أتو دفئ ديلو ربيع الأول لا ما قوبيرو ليلا با تنبالي لونوني تمرم يجي صلى الله عليه وسلم يه أتو بطي دي ليلا فهم با تشارشا أبي مالي ساو سا بي ريشي دي تمرم يجي أتو بطي ني بطا بي جنرو فهم جا ليزا أتي تورو دين باونو كميا جنرو بواي سن مونا جنرو بواي سن بيا دودا ها تمرم يجي صلى الله عليه وسلم بي فيت تمرم يجي أتو بطي دي گو فهمان لي لابي ميمي يه خانا كو ما تمرم يجي يه أمو ياري تمرم يجي يه أبيو أمو ري تمرم يجي يه كوجين تياري سين وين لا آن جنرو كو يو آمي ليزا أتي ترو دين فاونو كميا تا جو تمرم يجي صلى الله عليه وسلم يه أتو بطي ها جنرو تو إمتا ما گو بي لو أتي إمتا ما گو بي تي تين تي تاي تي ليزا أتي ترو دين فاونو كميا تمرم يجي صلى الله عليه وسلم فامين كيري أجاونة تمرم يجي صلى الله عليه وسلم فامين بي نو باين نو سو خلي بوا اري نو باين ما ميكين جي تان بيان يو بيرو ميكين آمينة تكين ما كا تمرم يجي گو حاكين يه كبر گو زيارت لو بو سو بيرو مدينة بو خوتواري اپيان خيي ما ميكين آمينة تكين ما تا بيرو اللا ميكان دواري تمرم يجي افو يه لتے گو يو دواري أري لونه أتسي نيوين جين لاو ما تمرم يجي أبو بشتو عبد المطلب تكين لي تابيرو ألامي كانواري أري أتسي نيو يلاو كاني سابيرو تمرم يجي صلى الله عليه وسلم دي أولي بشتو أبو طالب كي لتي ما تمام بيرو جيمي جيبينجي ليزا أتي ترو دين بونو كميا تمرم يجي صلى الله عليه وسلم تطو نازي جو أتي قو أولي بشتو أبو طالب تكين شيني دي أبو طالب تكين تمرم يجي قو إمتان شتو تمرم يجي بكاني كيسا اوا اوا ما يتي بيغي ري تمرم يجي بو اتاي خان لوتميا بو ابو طالب تكين خوكا هان تا بيغي ري تمرم يجي صلى الله عليه وسلم نه اتو نيت پاو ميا سوا ابو طالب تكين انيكا نيكي بي مي لي ابو طالب تكين ايمان گه نصیب تو ميا گه تا چاو ايمان دي الله بدو گو نيت تلے اري لو گو بي ري الله لٹھے ما بي شي ري من يهدي الله فلا مضل له ومن يضلل فلا هادي له الله بدو کو ہدایت پی جن لے اری لو کو بدو ما لاما اون لو لو میا الله بدو کو ہدایت ما پی جن بو لے اری لو کو بدو ما ہدایت یا اون لو لو میا لیزا اتے ترو دے پاون لو کھمیا
ဒီလိုနဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်တတ်တော်40မှာနဗူဝတ်ရခဲ့တယ်။နဗူဝတ်ရပြီးတဲ့နောက်ပိုင်းတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်နဗူဝတ်ရဲ့အဓိကတောင်းဝန်ဖြစ်တဲ့လူတွေကိုအစ္စလာမ်နဲ့အီမန်ရဲ့ဘက်ကိုဖိတ်ခေါ်ဖို့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဆလမ်မိမိဘဝမိမိရဲ့အသက်မိမိရဲ့ခန္ဓာကိုယ်မိမိရဲ့သွေးမိမိရဲ့ချွေးစတာတွေကိုဇတိပြီးတော့အစ္စလာမ်ဘက်ကိုဖိတ်ခေါ်ခဲ့တယ်။တမန်တော်ဘာကြောင့်ဒီလောက်ထိပေးဆက်ခဲ့ရတာလဲ။နော်တမန်တော်ရဲ့အွမတ်သူအွမတ်သားတွေလမ်းမှန်ကိုရရှိဖို့အတွက်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ရဲ့နဗူဝတ်ရပြီးနောက်ပိုင်းကာလဘလောက်ကြံ့တန့်ခဲ့ဘလောက်ခက်ခဲခဲ့တမန်တော်နဗူဝတ်ရပြီးနောက်ပိုင်းမက္ကာရွှေမြို့တော်မှာ73နှစ်နေခဲ့73နှစ်လုံးလုံးတမန်တော်အီမန်ဘက်ကိုဖိတ်ခေါ်ဖို့ကြိုးပမ်းခဲ့ပေမဲ့လေလူနည်းစုလောက်ကသာအစ္စတန်ဘူလက်ခံလာတယ်လူများစုကကာဖီမွတ်ရှရစ်တွေဖြစ်တယ်တမရမေချီဆလ္လာလာဟူအလัยဟိဆလမ်ကိုနှီးမျိုးစုံနဲ့ဒုက္ခပြီးတယ်တမရမေဆလ္လာလာဟူအလัยဟိဆလမ်ကိုမဟုတ်မဟုတ်တီးပြောတယ်တမရမေဆလ္လာလာဟူအလัยဟိဆလမ်ကိုအမျိုးမျိုးသမုတ်ကြတယ်နောက်ဆုံးတမရမေဆလ္လာလာဟူအလัยဟိဆလမ်နဲ့မူမင်တွေကိုဒီလိုစည်းကမ်းနေတတ်မှတ်တယ်တမန်တော်မြတ်နဲ့ဆွာပါမူမင်တွေသူတို့တွေကိုဘယ်သူကမှမပတ်သက်ရဘူးမဆက်ဆံရဘူးအယောင်းဝယ်မလုပ်ရဘူးတာယီတမီရီအပေးယူမလုပ်ရဘူးစတဲ့စည်းကမ်းချက်တွေနဲ့တမရမက်ဆလ္လာဝလိုင်ဆလမ်နဲ့မူမင်တွေအနေပူပြီးတော့ခတ်လာအောင်ပူပြီးတော့ကြက်တဲလာအောင်ကာဖီမွတ်ရှရစ်တွေကြိုးစားကြနောက်ဆုံး၃နှစ်တိတိရှွာဘီအဘူတာလစ်လို့ခေါ်တဲ့အဘူတာလစ်တောင်ကြားမှာတမရမက်ကြီးဆလ္လာဝလိုင်ဆလမ်နဲ့မူမင်တွေခူးလုံခဲ့ကြရတဲ့အင်မတန်ခက်ခဲကြမ်းတမ်းတဲ့အခြေအနေတွေကိုဖြတ်သန်းခဲ့ကြရတယ်လိဇာတဲ့သူတို့နဲ့အောင်းလို့ခင်ဗျနောက်ဆုံးကာဖီမွတ်ရှရစ်တွေရဲ့ဒုက္ခပေးမှုကအင်မတန်များပြလာတဲ့အတိုင်းထက်လွန်လာတယ်။ဥသောတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဆလမ်ဆွာဘာအုစုတစုကိုမက္ကာမှာမနေနဲ့တော့နော်နဂျာရှိဘင်ရဲ့အုပ်ချုပ်တဲ့ဟဘရှာကိုသွားတော့ဆိုပြီးတော့ဥသောဆေးလွတ်လိုက်တယ်။အဲ့ဒီဆွာဘာအုစုဟဘရှာနိုင်ငံကိုသွားလိုက်တယ်။အဲ့ဒီမှာဟီဂျရတ်လုပ်ပြီးပြောင်းရွှေ့နေထိုင်လိုက်။တမန်တော်မြတ်နဲ့ဆွာဘာအချို့တော်မက္ကာမှာကြံရှိနေခဲ့တယ်။သူမိမဲ့ကာဖီမွတ်ရှရစ်တွေရဲ့ဒုက္ခကတိုးလာတယ်။နောက်ဆုံးတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကိုလှုပ်ကြံဖို့တပ်ဖြတ်ဖို့ဒီကြိုးစားလာတဲ့အချိန်အလ္လာရှင်မြတ်ဘက်ကနေအမိန့်တော်ကျလာတယ်။မဒီနာကိုဟီဂျရတ်လုပ်တော့လိဇာအတဲသူတို့တဲ့ပေါင်းလို့ခင်ဗျာမဒီနာမှာနေရတဲ့သူတချို့ကတမန်တော်မြတ်ကြီးဟီဂျရတ်မလုပ်ခင်ကတည်းကသူတို့မက္ကာကိုလာရင်းနဲ့မက္ကာမှာရှိတဲ့ဟတ်ပွဲတော်ကိုတစ်နှစ်တစ်ခါရောက်ရင်းနဲ့တမန်တော်မြတ်ကြီးရဲ့အဆုံးအမတွေကိုကြားပြီးပရမတ်တနှစ်မှာအုပ်စုတစုဒုတိယတနှစ်မှာအရိထပ်ပူများတဲ့အုပ်စုတစုတတိယတနှစ်မှာအရိထပ်ကိုပူများတဲ့အုပ်စုတစုအုပ်စုလိုက်အုပ်စုလိုက်မဒီနာကနေလာပြီးတော့မက္ကာမှာတမန်တော်မြတ်စီမှာအီမန်ကိုလက်ခံထားကြဒီလိုတမန်တော်မြတ်ကြီးမဒီနာကိုဟီဂျရတ်မပြောင်းခင်ကတည်းကမဒီနာမှာမိုမင်အုပ်စုတစုကရှိနေပြီဖြစ်အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်မဒီနာရွှေမြို့တော်ကိုရောက်သွားတယ်။မဒီနာမှာရှိနေတဲ့မူမင်တွေတမန်တော်မြတ်ကြီးကိုဝမ်းပန်းတသာကြိုဆိုတယ်။မဒီနာမှာရှိတဲ့မူမင်တွေအတွက်ကတော့အတိုင်းထက်အလွန်ပျော်ရွှင်မှုပဲ။တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်သူတို့နေတဲ့မဒီနာမြို့ကိုလာပြီးအခြေချတော့မယ်။အဲ့ဒီအချိန်မဒီနာမှာမူမင်တစ်ဖက်မှာရှိတယ်။တစ်ဖက်မှာယဟူဒီတွေနေတယ်။တမန်တော်မြတ်ကြီးမူမင်တွေနဲ့ယဟူဒီတွေရဲ့ကြားထဲမှာငင်းငင်းကြက်ကြက်နေဖို့အတွက်နှစ်ဖက်ကိုခေါ်ပြီးတော့ညှိနှိုင်းတယ်ပြည့်တဲ့အခါမှာတမန်တော်မြတ်ကြီးကဆွာဘာတွေကမဒီနာရှိမြို့တော်မှာအခြေချပြီးတော့ဒီငဲ့တာဝတ်တွေဆက်လက်ပြီးတော့ကျူးပန့်ကြတမန်တော်မြတ်ကြီးဆလ္လာလဟ်အလัยဟိဆလမ်ကလည်းမဒီနာကိုဟီဂျရတ်လုပ်နေတဲ့အချိန်လောက်ခုလောက်မှာခရီးတစ်ထောင်နားရင်းနဲ့ကုဘာဝေကျောင်းတော်ကြီးကိုတိဆောက်ခဲ့တယ်။ဒါကြောင့်တမန်တော်မြတ်ကြီးဆလ္လာလဟ်အလัยဟိဆလမ်ပထမဦးဆုံးတိဆောက်ခဲ့တဲ့ပလီဝေကျောင်းတော်ဒီမစဂျစ်ဒ်ကုဘာဖြစ်တယ်အဲ့ဒီလိုနဲ့မဒီနာရောက်သွားတဲ့အခါမဒီနာမြို့မှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်အအူဆုံးပြုလုပ်ခဲ့တဲ့အလုကမစဂျီဒ်နဘဝီကိုတည်ဆောက်ခဲ့တယ်။အဲ့ဒီလိုနဲ့မဒီနာမှာနှစ်နှစ်ခန့်နေပြီးသွားတဲ့အခါမှာမက္ကာရွှေမြို့တော်မှာရှိတဲ့မွတ်ရှရစ်တွေကတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်နဲ့ဆွာဘာတွေကိုမဒီနာထိလာပြီးတော့တိုက်ခိုက်ဖို့ဒုက္ခပေးဖို့ကြံစည်နေတဲ့တရင်တွေကြားရပြီးတော့ဒီမွတ်ရှရစ်တွေလာပြီးတိုက်ခိုက်ရင်သူတို့ကိုပြန်ပြီးတော့ခုခံရမယ်ပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်နဲ့ပြင်ဆင်တယ်အဲ့ဒီလိုနေရင်းနဲ့ဟီဂျရီဒုတိယမြောက်နှစ်လောက်မှာဘဒရ်စစ်ပွဲကြီးဖြစ်ပွားတယ်ဘဒရ်စစ်ပွဲမှာမက္ကာမှာရှိတဲ့မွတ်ရှရစ်တွေအင်အားအလုံးအရင်းနဲ့ချီတက်လာတယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်နဲ့ဆွာဘာတွေကတော့အင်အားအနည်းငယ်ပဲရှိအင်အားကအစာပေါင်းများစွာကွာတယ်ကိုဘက်ကစစ်အင်အားအယောက်1000ဒီဘက်မှာအယောက်33ပဲရှိတယ်နော်ဟိုဘက်ကဓာလန်လက်နဲ့အစုံလင်းဒီဘက်မှာဆွာဘာတွေဓာတော်မှာအယောက်စီမှာမရှိဘူးဒါကြ
တချို့တိကိုင်းကိုင်းပြီးတော့စစ်တိုက်ကိုလိုက်လာကြတာရှိဟိုဘက်မှာနော်မြင်းနေကလအုပ်တွေကိုစီကိုစီပါတယ်ဒီဘက်မှာစွာပါတယ်နော်မြင်းနေ50ကျောင်းကလအုပ်လေ50ကျောင်းနဲ့စစ်ကြီးတက်လာကြလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာသို့ပေမဲ့စစ်မြေပြင်မှာအလရှိတယ်နော်အလရဲ့အကူအညီတွေရောက်လာတယ်နော်အင်မတန်မှကိုပဲနေတဲ့အရေးအတွက်ဘလို့မှအောင်နိုင်ဖို့အတွက်ညှို့လင့်လို့မရတဲ့အင်းအားနဲ့တမန်တော်မြတ်ကြီးဆလလောလိုက်ဆံနဲ့ဆွာပါလေမက္ကာကချီတက်လာတဲ့ကာဖီမုရှရစ်တွေကိုနှိမ့်နေနိုင်ခဲ့တယ်ကာဖီမုရှရစ်ကခေါင်းဆောင်ကြီးတွေဖြစ်တဲ့အဘူဂျဟလ်လိုပုဂ္ဂိုလ်နော်အဲ့ဒီစစ်ပွဲမှာနော်တည်ဆုံသွားခဲ့တယ်ဆွာပါလေအောင်နိုင်မှုရခဲ့တယ်အဲ့ဒီနောက်ပိုင်းမှာအဝတ်စစ်ပွဲဖြစ်တဲ့အော်စစ်ပွဲမှာတမန်တော်မြတ်ကြီးဆလလောလိုက်ဆံနဲ့ဆွာပါလေနည်းနည်းအထိနာခဲ့ကြတယ်မက္ကာမှာရှိတဲ့မုရှရစ်တွေအင်တာမကိုပဲတိုက်ခိုက်မှုကြောင့်တမန်တော်မြတ်ကြီးရောဆွာပါတွေကနော်စစ်ပွဲမှာရှုံးနေလို့မဆိုပင်များလည်းပဲတော်တော်လေးကမှစစ်ပွဲမှာတော်တော်လေးထိခိုက်မှုတွေဖြစ်ခဲ့ကြ။ဒါပေမဲ့လည်းပဲတမန်တော်မြတ်ကြီးနဲ့ဆွာပါတွေနော်မဒီနာရှင်မြို့တော်မှာဆက်လက်ပြီးတော့ဒါဝတ်တုံငန်းကျူးပန့်တယ်။အီမန်ဘတ်ကိုဖိတ်ခေါ်တယ်။ကိုပြူစရာရှိတဲ့အလုပ်တွေလုပ်စရာရှိတဲ့အလုပ်တွေကိုဆက်လက်ကျူးပန့်တယ်။၃-၅နှစ်အတွင်းထဲမှာမဒီနာကနေတမန်တော်မြတ်ကြီးရဲ့တာဝတ်ထားအင်မတန်ကိုမှအောင်မြင်သွားပြီးပြန့်နှံ့သွားပြီးမဒီနာရဲ့ပုံဝင်ခြင်းမှာရှိတဲ့သူတွေအားလုံးမှာတမန်တော်ရဲ့ဂုဏ်သတင်းတွေပြန့်နှံ့နေပြီးအဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလလောအလိုင်ဆလမ်နဲ့ဆွာပါသည်ဟီဂျီရီ9ခုနှစ်လောက်ရောက်လာတယ်မဒီနာမှာနေတာ9နှစ်ကြာလာပြီးမက္ကာရွှေမြို့တော်ကြီးကိုလွမ်းလာပြီးနော်ဟတ်လုပ်ခြင်းနဲ့အာကာဘာကျောင်းတော်ကြီးကိုဖူးမြော်ခြင်းနဲ့ဆန္ဒပြင်းပြလာဆွာပါဒီကတမန်တော်မြတ်ကိုပြောခြင်းနဲ့ကာဘာကိုတစ်ခေါက်လုံးသွားရအောင်ဒါပေမဲ့မပြောရဘူး။နော်တရက်တမန်တော်မြတ်ဆလောဆန်မနခင်းလို့ဆွာပါဒီကိုပေါ်ပြီးတော့တမန်တော်ရဲ့အိမ်မက်ကိုပြောပြ။ငါကိုတော့ညအိမ်မက်မှတ်တယ်။အိမ်မက်ထဲမှာကာဘာကိုငါကိုတော့တဝါလုံးနေတယ်။ဒီလိုဆွာပါဒီကဒါအခွင့်အရေးပဲ။ကိုတော့ကိုအာလုံးဝိုင်းပြီးပူဇော်တယ်။ကိုတော့ရဲ့မက်ကကိုဝေးနေတာ9နှစ်ရှိသွားပြီ။ကာဘာကျောင်းတော်ကြီးကိုမမြင်ရတာ9နှစ်ကြာသွားပြီ။ကျွန်တော်တို့ဒီတစ်ခေါက်ကာဘာကိုသွားပြီးတော့တဝါလုံးရအောင်ဒီလိုနဲ့တမန်တော်မြတ်ကြီးနဲ့ဆွာပါဒီဘာဒါလန်လက်နက်မှမယူဘဲနဲ့အေရန်ပိတ်ဖြူတွေပတ်ပြီးတော့မက္ကာရှိမြို့တော်ကိုရောက်လာတယ်။သို့ပေမဲ့မက္ကာကိုဒီတိုင်းကြီးဝင်သွားရင်ကာဖီမုရှရစ်တွေအန်တေပြုမယ်။ဘာကြောင့်လဲကာဖီမုရှရစ်တွေမက္ကာမှာကြီးစိုးနေတဲ့အချိန်ဒီတော့မက္ကာကိုမရောက်ခင်ဟူဒိုင်ဘီယာဆိုတဲ့နေရာမှာတမန်တော်မြတ်ကြီးနဲ့ဆွာပါဒီစခန်းချတယ်။ချပြီးတော့ဟာဇတ်ဥစမန်တခင်ကိုလွတ်တယ်။ကာဖီမုရှရစ်တွေကိုအကြောင်းကြားခိုင်းတယ်နော်တမန်တော်မြတ်ကြီးနဲ့ဆွာပါဒီကာဘာကျောင်းတော်ကိုလာမယ်လာပြီးတဲ့အခါမှာတဝါဖ်လုပ်မယ်ဥမရာလုပ်မယ်ပြင်းလက်ပြန်မယ်ကျန်တာဘာမှမလုပ်ဒါပေမဲ့ကာဖီမုရှရစ်တွေလက်မခံခဲ့ဘူးဝါကီယာအရှိကြီးပဲနောက်ဆုံးမှာကာဖီမုရှရစ်တွေကတမန်တော်မြတ်ကြီးစီလာပြီးတော့ငင်းချမ်းရေးစာချုပ်လာချုပ်ချုပ်တဲ့အခါမှာလဲစီကံချက်တွေကတစ်ဖက်ပိတ်စီကံနေတစ်ဖက်သက်ကိုနင်းပြီးတော့ချုပ်ဒါပေမဲ့ကာဖီမုရှရစ်တွေနည်းနည်းတော့သဘောပေါက်သွားပြီနော်တမန်တော်မြတ်ကြီးတစ်ချိန်လုံးကမက္ကာကနေထွက်သွားတဲ့အချိန်အင်းအားနည်းနည်းလေးပဲအခုအရင်အင်းလိုပုံစံတော့မဟုတ်တမန်တော်ရဲ့အင်းအားအရန်ကောင်းလာပြီအဲ့ဒီအပေါ်မှာသူတို့ကငိမ့်ငိမ့်ရေးစာချုပ်အတွက်ကန့်လန့်လိုက်တာအကြိမ်တမန်တော်သားအင်းအားနေနေတဲ့သူတို့ခြေမုံတိုက်ခိုက်ပြီးလော့ဒါပေမဲ့သူတို့ခြေမုံဖို့ဆိုတာတိတ်မဖြစ်နိုင်တော့မှမက္ကာမှာရှိတဲ့မုရှရစ်တွေသဘောပေါက်လာသို့ပေမဲ့အဲ့ဒီစာချုပ်မှာတမန်တော်မြတ်ကြီးနဲ့ဆွာပါရီတဖတ်သက်ကြီးစာချုပ်ပါစီကန်းနေရတမန်တော်မြတ်နဲ့ဆွာပါရီကိုဖိနှိပ်ထားတယ်ဆိုပေမဲ့အဲ့ဒီစာချုပ်ထဲကအခွင့်ထူးတစ်ခုထွက်လာအဲ့ဒီအခွင့်အထူးကပါလေဒီစာချုပ်ကိုအကြောင်းခံပြီးမက္ကာကကာဖီတွေမဒီနာဝင်ထွက်သွားလာလို့ရပြီးမဒီနာကမွန်မင်တွေလည်းမက္ကာလွတ်လွတ်လပ်လပ်ဝင်ထွက်သွားလာလို့ရအဲ့ဒီကနေပြီးတော့အချို့အမျက်ပါဖြစ်လာတယ်နော်မက္ကာကကာဖီမုရှရစ်တွေမဒီနာကိုလာရင်းနဲ့မဒီနာမှာရှိတဲ့မွန်မင်တွေရဲ့နေထိုင်မှုပုံစံမွန်မင်တွေရဲ့အခလာကိုကျင့်တရားကောင်းတွေကိုတွေ့ပြီးတော့နော်မွန်မင်တွေကိုတွေ့ပြီးတော့ဒီမွန်မင်တွေရဲ့ပုံစံတွေကိုသဘောချပြီးတော့မက္ကာမှာရှိတဲ့ကာဖီမုရှရစ်တွေမဒီနာကိုလာရင်းနဲ့အစ္စလာမ်ကိုတဖွဲ့ဖွဲ့လက်ခံလာကြအစ္စလာမ်ကိုပို့ပြီးတော့သဘောပေါက်သွားကြအစ္စလာမ်ကိုမိတ်ဆက်ပေးပြီးသားဖြစ်သွားအဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောလိုက်ဆံကဒါဝတ်ကမက္ကာရှင်မြို့တော်ကိုတွားပြီးတိုက်ခိုက်ဆရာမလို့မက္ကာရဲ့အတွင်းထဲကိုစိတ်ဝင်သွားပြီအဲ့ဒီလိုနဲ့အဲ့ဒီငိမ့်ချိုင်းစာချုပ်ကိုပြည်ကြီးရှိခုနှစ်မှာနော်မက္ကာမှာရှိတဲ့မုရှရစ်တွေကချိုးဖောက်လိုက်တယ်အဲ့ဒီချိုးဖောက်မှုရဲ့အကြောင်းကံနဲ့တမန်တော်မြတ်ကြီးဆလလောအလိုက်ဆံမဒီနာကနေမက္ကာကိုချီတက်တယ်တမန်တော်စစ်အင်အားကို6ဖက်ဖြွင့်ပြီးတော့ချီတက်တယ်အဲ့ဒီ6ဖက်လုံးမှာတစ်ဖက်မှာဒါနက်နက်ပပတိုက်ခိုက်မှုဖြစ်တယ်နားဖက်မှာလုံးဝတိုက်ခိုက်မှုမရှိဘဲနဲ့မက္ကာရှင်မြို့တော်ကြီးကိုအောင်းနိုင်သွားတယ်မက္ကာကိုတမန်တော်အ
ောင်းနိုင်ဖို့အတွက်ချီတက်လာတဲ့အချိန်တမန်တော်ကိုဝင်ပြီးတော့တိုက်ခိုက်ဟန့်တားမယ်မုရှရစ်တိတ်အောင်မှမရှိတော့အကုန်ကြောက်သွားကြပြီတမန်တော်ရဲ့အင်အားကိုနော်ရှိနေတဲ့မကာထဲမှာနေနေတဲ့သူတွေကလည်းအစင်းသစ်ဖြစ်နေတဲ့တမန်တော်သားရောက်လာလို့ကတော့ငါတို့အစ္စလာမ်ကိုလက်ခံလိုက်ဒီလိုနဲ့နှစ်ပေါင်းရှစ်နှစ်ကြာပြီးတော့တဲ့နောက်ပိုင်းမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆမ်ကာဘာကျောင်းတော်ကြီးကိုလွေလင်းတကူပဲတမန်တော်ပြန်ပြီးတော့အောင်းနိုင်ခဲ့တမန်တော်ရဲ့စီရတ်ကတော့ပြောမယ်ဆိုရင်အရှိကြီးပဲဒါကျွန်တော်အနှစ်ချုပ်လေးပြောပြနေတာဖြစ်တယ်ဒီလိုနဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆမ်နဲ့ဆွာဘာရီမက္ကာကိုပြန်အောင်းနိုင်သွားဒီလိုတစ်ချိန်လုံးကဆွာဘာရီမက္ကာကနေဟိဂျရတ်တုတ်လာတဲ့အချိန်လုံးကဆွာဘာတွေပိုင်တဲ့အိမ်တွေဆွာဘာတွေပိုင်တဲ့မြီးတွေဆွာဘာတွေပိုင်တဲ့တခြားတခြားဆိုင်တွေစီးပွားတွေအများကြီးကြံခဲ့အဲ့ဒါတွေကိုမုရှရစ်တွေကမတရားသဖြင့်သိမ့်ပိုက်ပြီးတော့ယူထားကြဒီတော့တချို့ဆွာဘာတွေရဲ့စိတ်ထဲမှာလည်းဒီလိုဆန္ဒရှိတယ်အခုငါတို့အောင်းနိုင်သွားပြီငါတို့ပြန်ယူရနော်ငါတို့ပိုင်ခဲ့တဲ့အိမ်ငါတို့ပြန်ယူမယ်ငါတို့ပိုင်ခဲ့တဲ့မြီးငါတို့ပြန်ယူမယ်ဒါပေမဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်အလုံးကိုအမိပေးတယ်ငါကိုယ်တော်လေးငါကိုယ်တော်ရဲ့ပိုင်ဆိုင်မှုတွေပြန်မယူဘူးအသင်တို့လည်းဘယ်သူမှပြန်မယူနဲ့နော်အဲ့ဒီလိုနဲ့မက္ကာကိုအောင်းနိုင်သွားပြီးတော့အန်ဆာတွေမဒီနာမြို့သားတွေကထင်ကြတယ်တမန်တော်မြတ်ကြီးမက္ကာကိုအောင်းနိုင်ပြီးရင်မက္ကာမှာပဲတမန်တော်ပြန်နေတော့မယ်ထင်တယ်တို့ဗိမဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆမ်မက္ကာမှာလက်အချို့ပဲနေခဲ့တယ်တမန်တော်မဒီနာကိုပဲပြန်လာခဲ့မဒီနာမြို့သားတွေပျော်ပြီးပျော်ပဲတမန်တော်မြတ်ကြီးမက္ကာကိုအောင်းနိုင်သွားတာတော့မှမူရမြေမက္ကာမှာပြန်မနေဘူးငါတို့မဒီနာမှာလိုက်ပြီးတော့လာနေတယ်အဲ့ဒီလိုနဲ့မဒီနာရွှေမြို့တော်ကိုတမန်တော်မြတ်ကြီးပြန်ရောက်လာတယ်အလဘကန်နေဟတ်ဂျ်ကဲအမိတ်ကိုခြာပေးလိုက်နော်ဟတ်ဂျ်ကဲအမိတ်ကိုခြာပေးတော့ဟီဂျီရီက၉ခုနှစ်ဖြစ်သွားနော်အဲ့တော့ပထမဟတ်ဂျ်နော်ဟတ်ဖာရက်စ်ပီပီပထမအုံးဟတ်ကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကိုရိုင်းကိုကြမသွားရောက်နိုင်ခဲ့ဘာကြောင့်လဲအဲ့ဒီအချိန်ကာဘာကျောင်းတော်ကြီးမက္ကာရှင်မြို့တော်ကိုအောင်းနိုင်ပြီးတဲ့အချိန်မျိုးနေစုတွေအများကြီးတမန်တော်စီမှာလာပြီးတော့အစ္စလာမ်ကိုလက်ခံနေတယ်အီမန်ယူနေတယ်အစ္စလာမ်နဲ့ပတ်သက်ပြီးသင်ယူနေတယ်တမန်တော်ကအဲ့ဒီအချိန်ဟတ်ကိုသွားမယ်ဆိုရင်၃လလအချိန်ကြာသွားမယ်အများကြီးမျိုးနေစုတွေလာတာတမန်တော်ကိုမစုံမတွေ့ပဲဖြစ်သွားလိမ့်အဲ့ဒီတော့ပထမနှစ်ဟတ်ကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်အဘူဘကာဆစ်ဒီကတခင်ကိုဦးဆောင်ပြီးစီလွတ်စေလိုက်တယ်။အဲဒီလိုနဲ့ဒုတိယမြောင်နဲ့ဟတ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကိုရိုင်းကိုကြဦးဆောင်ပြီးတော့သွားတယ်။အဲဒီဟတ်တွေတမန်တော်မြတ်ကြီးရဲ့ပထမဦးဆုံးဟတ်တွေဖြစ်သလိုတကြိမ်တည်းသောဖရက်ဖြစ်ပြီးတဲ့နောက်ပိုင်းတကြိမ်တည်းသောဟတ်တွေဖြစ်သလိုတမန်တော်ရဲ့နောက်ဆုံးဟတ်တွေဖြစ်သွားခဲ့။အဲဒါကြောင့်အဲဒီဟတ်ကိုဟဂျ်တုလ်ဝါဒါလို့ခေါ်တယ်။ဒီစားအတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာအဲ့တော့အဲ့ဒီဟတ်ခရီးကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆမ်ကိုရိုင်းဦးဆောင်ပြီးတော့သွားခဲ့တယ်။သွားပြီးတဲ့နောက်ပိုင်းအဲ့ဒီဟတ်ခရီးကနေမဒီနာရှင်မြို့တော်ကိုတမန်တော်မြတ်ကြီးပြန်ရောက်လာတော့ပြန်ရောက်လာတဲ့အချိန်ကဟီဂျီရီ17ခုနှစ်ဝင်သွားပြီ။နော်ဟီဂျီရီ17ခုနှစ်ဆဖာလာတွေကိုရောက်နေပြီ။အဲ့ဒီဟတ်ခရီးကပြန်လာပြီးနောက်ပိုင်းတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆမ်ရဲ့ကျမ်းမာရေးပုံမှန်ထက်ဆိုင်နည်းနည်းနည်းပို့ပြီးတော့ချိုးကျင်းလာ။ဒေသအတိတ်သူတို့တဲ့အပေါင်းတို့ခင်ဗျာတမန်တော်မြတ်ကြီးရဲ့ဘဝမှာနော်လောက်ကျံမှုတစ်ခုကိုကြီးကြီးမားမားခံခဲ့ရတယ်။အဲ့ဒီလောက်ကျံမှုဒီခိုင်ဘာစစ်ပွဲမှာတော့ကတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဆမ်ခိုင်ဘာစစ်ပွဲမှာနော်တရက်တမန်တော်ဆွာဘာရီနဲ့အတူနော်အစားတောက်စားနေတဲ့အချိန်အဲ့ဒီအချိန်ယဟူဒီအမျိုးသမီးတယောက်ရှိတယ်သူ့နာမည်ကဇိုင်နပ်ဘင်တီဟာရစ်တို့ပေါ့သူကစိတ်ဒါကောင်ကိုအစိတ်ထည့်ပြီးတော့စိတ်သားကိုအစိတ်ထည့်ပြီးတော့တမန်တော်မြတ်နဲ့ဆွာဘာဒီစားဖို့ဆိုပြီးတော့ပို့လိုက်ပို့လိုက်တဲ့အချိန်အဲ့ဒီစိတ်သားအချိရောက်လာတယ်တမန်တော်စိတ်သားကိုအနည်းငယ်ပဲရှာနဲ့ညီးပြီးတာနဲ့ချက်ချင်းပြန်ချလိုက်တော့ချက်ချင်းဆွာဘာဒီကိုပြောတယ်ဒါအစိတ်ရှိနေတဲ့စိတ်သားပဲနော်တို့ဗိမဲ့ဆွာဘာတဲ့ကတပါမမီတော့အဲ့ဒီဆွာဘာကစားပြီးသားဖြစ်သွားပြီအဲ့ဒီဆွာဘာရဲ့နာမည်ကနော်ဘရှီရ်ဘင်ဘရာရ်ဘင်မာရူလို့ခေါ်တယ်နော်ဒီဆွာဘာကသူကနှုတ်ပေါ်တင်လိုက်ပြီးနှုတ်ရှာပေါ်အဲ့ဒီဆွာပါအဲ့ဒီအစိတ်ကပြင်းထန်မှုနဲ့ညမချာမီမှာပဲအလမိတ်ခံသွားတယ်တို့ပေမဲ့တမန်တော်ဆလောက်ဆံကဒီစိတ်သားကိုစားတော့မစားလိုက်ဘူးနှုတ်ရှာပေါ်တော့နည်းနည်းတင်မိသွားတယ်အဲ့ဒီဝေဒနာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်မကြဆူသူတို့ပြန်ပြန်ပြီးတော့ခံစားရလိဇာအတဲသူတို့တဲ့အပေါင်းတို့ခင်ဗျာတမန်တော်ရဲ့နှုတ်ရှာကိုဒီစိတ်ကသာတင်လိုက်တာနဲ့အလဘကအတိပေးလိုက်တယ်အဲ့ဒီထဲမှာအစိတ်ရှိနေတယ်ဒီတော့တမန်တော်မြတ်ကြီးအဲ့ဒီလာပို့တဲ့ယဟူဒီအမျိုးသမီးကိုခေါ်မိတယ်။ဘာဖြစ်လို့အစိတ်ထည့်ပြီးတော့ပြီးတာလဲ။ဒီထဲမှာအစိတ်ထည့်ထားတယ်မလား။ဒီတော့ဒီအမျိုးသမီးကကျမဒါကူသိချင်လို့အကဲ၍နော်အသင်တမန်တော်သားနဗီအစစ်ဆိုလို့ရှင်ကျမအစိတ်ထည့်ထားတာကိုပြန်ပြီးတော့ပြောနိုင်လိမ့်။နဗီအစစ်မဟုတ်ဘူးဆိုလို့ရှင်အသင်တမန်တော်မသိဘဲနဲ့စားလိုက်လိမ့်။အဲ့ဒီအခါအသင်တမန်တော်တခါတည်းအသက်ဆုံးရှုံးသွားလိမ့်။
أرى غوسان تشينو جمادي سيدا غو أسيب تبي لا بيرا تيميو تمي دبوب باو توارة تمارو ميا جي نبي تمانو أسيبه تمارو ميا جي سال الله ولا يسمي لطه ما إيمان يولايت تو بيم تمارو ميا جي تو غو تي أسيب خاتة أبيت بيان بيرو تو غو أبيت دام ما بيجي غو تمانو خينو تو مولاي ليزا أتت ترو ده باو نو كيميا تي ويدا ناعالة تمانو سيما ما جاسو دلو خنا خنا بيان بيرو كان ده يا تيرو تمنوماتي هاشكا بيانا بيرن نو بيما جامعي تشوين نرو تمنو تكا امشي نا ابو جامعي تشوين نتي اسيكا ويدنا بيان بيرو ابو كنغالا يارا لزا اتت ترون بونو كيما ريلون تمنوماتي سال الله عليكسلام سفر لا نسالك كونيانيا نسالك شياني انغانيني بدوني جانيا يا باتي تمنوماتي سيكا غاني جناتو بكيما طابيرو زيارت لوچھیں نے سنا پیم پیا لائے تمنو ممی چون پھٹے دو گو نو رے اے آگانی نو بیرو تمنو میانے دی چون پھٹے دو نے جنت البقی ما توا بیرو زیارت لوٹے کوئلن دو ری توم مکفیرت کے دوا توٹاؤں بیرے بیرے اکھا تمنو میا چی پیان لارے این یوٹے اکھا تمنو میا صلی اللہ علیہ وسلم وارا اسا سو بیرو تمنو میا چی صلی اللہ علیہ وسلم نو پیو بالی وارا اسا سو را ایان گاؤں کائی نیرے ایان گاؤں کائی نیرے نو گاؤں کائی ٹاگا ٹورو پیم ချန်နေတယ်တမန်တော်မခံစားနိုင်လောက်အောင်ကိုပြစ်နေတယ်အိရှာသခင်မအနားရောက်လာတယ်တမန်တော်မြတ်ကြီးဆလ္လာလဟူအလိုင်ဆန်ကိုပြုတ်ပြီးတယ်အဲ့ဒီနေ့ကနေစပြီးတမန်တော်ရဲ့ကျမ်းမာကြီးအတော်တော်လေးကိုမှအချိန်နှိမ်ဆူးရွာလာပြီတော့တမန်တော်မြတ်ကြီးဆလ္လာလဟူအလိုင်ဆန်ကျမ်းမာကြီးမကောင်းဘူးဆိုတဲ့သတင်းနဲ့ကြာရောဟဇရတ်အလီသခင်ဟဇရတ်အဘတ်သခင် ဒီတိုင်းမှာဟဇရတ်အဘူဘကာဟဇရတ်ဥမာရ်တခင်ဟဇရတ်အူဆာမာဘင်ဇိုင်းတခင်ချက်ချင်းအပြေးလွှားရောက်လာတယ်တမန်တော်မြတ်ကြီးဆလ္လာလဟူအလိုင်ဆန်ကိုပြုစုဖို့အတွက်တမန်တော်မြတ်ဆလ္လာလဟူအလိုင်ဆန်ဒီဆဖလ္လာ28 နေ့ကနေစပြီးတော့တပြံပြမယ်မတင်ပြခင်တမန်တော်မြတ်ကြီးရဲ့ရုပ်ဆင်းသဏ္ဍာန်ဘယ်လိုရှိလဲဒါလဲကျွန်တော်တို့မှုမင်နေသိတဲ့တမန်တော်မြတ်ကြီးဆလ္လာလဟူအလိုင်ဆန်ရဲ့အတုပတ္တိကအချောင်းရတယ်မကောက်တမန်တော်ရဲ့ရုပ်ဆင်းသဏ္ဍာန်အသေးစိတ်စားစွာပါတယ်အဲ့ဒီလိုမှတ်တမ်းပြုစုထားလိဇာအတဲသူတို့တဲ့အပေါင်းတို့ခင်ဗျာတမန်တော်မြတ်ကြီးဆလ္လာလဟူအလိုင်ဆန်ကိုအားလုံးချစ်ကြတယ်နော
محمدي صلى الله عليه وسلم جمعة خطبة كو أميران سوملون بيه تاين ليغو سوملون بيزي ليغو مي بيرو تمانو خطبة بيره حضرت تميم داري كا ممبر اتساو بيلو تبا ما حضرت تميم داري يه ممبر بو تبيرو تمانو خطبة بيلائي تي سوملون بيغو يه اتاين غو مي بي خارين بيني جا ديربا ما بي بيتو سوملون بيغا ني ديلو مودان جي توالا ري متين خليت يو شاكي تنين موني دكي تو بي سواري آن أوري دي تنبياني توالا رالي نوصو تمر محمد صلى الله عليه وسلم ممبر بوغا ني سين بيرو اري سوملون بيغا انالي توالي كو اري اتان جي تي توا بايو لذا تترودين بوندو كميا تمر محمد صلى الله عليه وسلم لان توالي اچين چودون چوكيري تمنو كو لان بيرو سلام بيلي شيري تمر محمد صلى الله عليه وسلم حجة الوداع ما قرباني لو يامي اچھیں قرباني لو وہ تمر میں اچھی اسن دل لے پھیو قرباني لو میں تا گاؤں لی کلو اوٹی گا اپی الوا لولو بھی تمنو انا گو لارا نو دی تا گاؤں لی تمنو لنے ترو زبا لو کھان جن جا تیر تمر میں اچھی صلی اللہ وسلم لنٹنی آگو پھتو آئین نے نو تمین رگاؤں گا لان بیرو تمنو گو ٹائن ٹائنے ایک تمین پانشیں ہیں یہودی ديرو دي تمينغا با تايم تان لي سو نو تو كو دي نيا ما چي ٹھا رے تو کھلی لی ری تاں چھی ما شی نی لے اكو نو ٹائی یا مے اچھیں کھلی ری نو سا نی بی تو توا ٹائی چھین نے نو تو كو تو تکھین گا ملو پیو تمنو چچین یہودی کو توا بی پیو رے دي تمين کو اكو لو پی نو دي تمين ی کھلی ری تاں چھی ما ترو امی سی گا نی نو سو بو توا ساو نی دے لیزا اتے ترو دے پاؤں لو کھمیا تمنو مے چی صلی اللہ علیہ وسلم کو رائن لے تمنو تريساني غولي چھتے خليري غولي چھتے سواباري غولي تمرمي صلى الله عليه وسلم امتان چھکے رے تمرمي چیا ممي امتو امتا ناو يولا مي امتو امتاري غولي تمرو امتان چھکے لذا اتے ترو دیں پاؤنو کمیا ترو تمرمي چی صلى الله عليه وسلم یہ جو سندنا نے پتا بھی حدیث توری ما تیم چا رے تمرمي چی یہ اچھا اماؤں گا شیلو نے لولے پیولو میا اوپولے مپو علی اللہ ماشی رے تمرمي چیئے کھنا کو گا والے مواد لو پیلے مپیں کھا
ခန္ဓာကိုယ်လည်းပုံမှန်အနေထားလေးမှာရှိတယ်။တမန်တော်မြတ်ကြီးရဲ့အသားကတော်တော်ဖွေးတယ်။ဖွေးနုပြီးတော့တမန်တော်မြတ်ရဲ့အသားတော်ဟာအနိယောင်ဘက်ကူပါတန်းနေတဲ့အင်မတန်မှကိုပဲဖွေးလွန်တယ်။တမန်တော်မြတ်ကြီးဆလလာဟ်အလိုင်ဆမ်ရဲ့ဇဘင်ကကောက်လည်းမကောက်ဘူး၊ဖြောင့်လည်းမဖြောင့်ဘူး။နော်ပုံမှန်လေးရှိတယ်တမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဝါဖတ်ဖြစ်ခံပြီးမှာဟဒစ်အနက်စ်တခင်တင်ပြတယ်ဇဘင်နဲ့ဒါဒီအားလုံးပေါင်းလို့အပင်20လောက်ပဲဖြူခဲ့တယ်ကျွန်တော်အားလုံးကဝါဖတ်အထင်နဲ့နေတော့မယ်တမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဝါဖတ်ရဲ့ရင်ဘတ်ကြီးမားပြီးတော့ကျေပြန့်တယ်ရင်ဘတ်ရဲ့အနေထားအင်တာမောက်ကိုပဲကျေပြန့်တယ်တမန်တော်မြတ်ကြီးရဲ့ဥကောင်းအင်မတန်ကြီးတယ်အမတ်တမတ်ကြီးရင်တမန်တော်မြတ်ရဲ့ဥကောင်းကတကယ့်ကြည်တာနဲ့ကိုသိရတယ်ဒါတကယ့်ပညာရှင်ပညာရှိတယောက်လို့ဥကောင်းကြီးတဲ့အနေထားမှာရှိတယ်တမန်တော်မြတ်ကြီးရဲ့မျက်နာကရှည်တယ်ရှည်တယ်လို့လည်းပြောလို့မရဘူးဝိုင်းတယ်လို့လည်းပြောလို့မရဘူးပုံမှန်အနေထားလေးရှိသို့ပေမဲ့တမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဝါဖတ်နှစ်ဖူးကြီးတယ်နှစ်ဖူးကျေပြန့်တယ်တမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဝါဖတ်မျက်ခုံးကအင်မတန်မှကိုပဲလှနော်ဆွာဘာဒဘာရီဝိုင်းတုတ်တယ်မျက်ခုံးကဘာနဲ့ပမာတူလဲနော်လီးကိုင်းဘလို့ကွေးပြီးတော့စင်းနေလေအဲ့ဒီအတိုင်းလေးမျက်ခုံးဟာလီးကိုင်းနဲ့ပမာတူတယ်တမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဝါဖတ်မျက်လုံးအိမ်ကျေတယ်နော်မျက်စိကဝိုင်းဆက်နေရောပဲမျက်လုံးအင်မတန်မှကိုပဲဆူးရှာတယ်တမန်တော်ရဲ့အကြည့်အင်မတန်ဆူးရှာတယ်တမန်တော်ရဲ့မျက်စံထဲမှာအနီရောင်ကျိုးစာလေးတစားပါတယ်တမန်တော်ဆလောဆံကမျက်တောင်ကော့စင်းတယ်တမန်တော်ရဲ့နှာတံဖြောင့်နေနှာခေါင်းကခြုံတဲ့ဘက်မှာရှိတယ်တမန်တော်ကြီးဆလလာလိုက်ဆံမဲ့နှာခေါင်းပါပါလီနှာခေါင်းကတမန်အနေထားတက်ပိုးပြီးတော့ပါပြီးတော့လှတယ်တမန်တော်ဆလောဆံကတော့အင်မတန်ဖြူဖွေးပြီးတော့တမန်တော်ရီလိုက်တဲ့အခါပလဲတွေစီထားသလိုကိုတင်ရတယ်တမန်တော်ကြီးဆလလာဟ်အလัยဟိဝါဖတ်ရဲ့ဒါဒီထူထဲတယ်နော်ဒါဒီပပလဲတမန်တော်ဆလောဆံရဲ့ဒါဒီရှိတယ်ဒါဒီထူထဲတယ်တမန်တော်ရဲ့ပါဒီတမန်တော်ရဲ့ဂုတ်တွေဟာအသားပြည့်တယ်ပါဖောင်းအသားပြည့်ပြီးတော့ဖောင်းနေတဲ့ကဲ့သို့တင်ရတယ်တမန်တော်ကြီးဆလလာဟ်အလัยဟိဝါဖတ်ခန္ဓာကိုယ်မှာရင်ဘတ်ကနေစပြီးချက်အထိအင်မတန်လှပတဲ့အမွှေးပပလေးရှိတယ်ထူလဲမထူဘူးအမွှေးကပပလေးပဲလက်လက်ပပလေးရှိတယ်တမန်တော်မြတ်ကြီးဆလလာဟ်အလัยဟိဝါဖတ်ခန္ဓာကိုယ်ကနေထွက်တဲ့ချွေအင်မတန်မှကိုယ်ပဲမှုကြိုက်ဒါကြောင့်ဟဇရတ်အွမ်မေဆူလိုင်းတခင်မကအနက်တခင်ကိုတမန်တော်မြတ်စီလွတ်မယ်ဆိုရင်တမန်တော်ချွေတွေရရင်မှန်လေးနဲ့ယူလာခိုင်းတယ်နော်အိမ်မှာရှိတဲ့ရင်မွှေးတွေကိုတမန်တော်ချွေအနှဲငယ်ထည့်လိုက်ရင်ရင်မွှေးတွေရဲ့အနံ့ပူပြီးတော့မှုသွားတယ်တမန်တော်မြတ်ကြီးဆလ္လာလ္လာဟ်အလัยဟိဝါဖတ်ချွေးထွက်နေတဲ့အချိန်နော်ဆွာဘာတဘာရီဝိုင်းတုတ်တယ်တမန်တော်နဲ့စုံလိုက်တာမသိရင်လူတယောက်အခုပဲရင်ချိုးကန်းကနေထွက်လာပြီးတော့ခန္ဓာကိုယ်ကိုအမွှေးကြိုင်နေလိမ့်ထားတဲ့ကဲ့သို့ဒါပေမဲ့တမန်တော်ကအဲ့ဒါချွေးထွက်နေတဲ့အချိန်ခန္ဓာကိုယ်ကအမွှေးကြိုင်နေလျက်ရှိခဲ့တမန်တော်မြတ်ကြီးဆလ္လာလ္လာဟ်အလัยဟိဝါဖတ်ရဲ့တမရမကြီးဆလလာဟ်အလัยဆမ်ရဲ့ချွေးဘလောက်တောင်မှမှုလေဆိုလို့ရှင်တခါကဆွာဘာတဘာကမိမိရဲ့သမီးရဲ့မင်္ဂလာဆောင်မှာရှာသည့်အတွက်အကုန်ဝေပြီးတော့ရင်မွေးမဝယ်ရသည်အဲ့ဒီအခါတမရမဆလလာဟ်ကမိမိချွေးအနှဲငယ်ကိုပေးပြီးတော့ဒါကိုယူသွားပြီးအသင်သမီးရဲ့ကရုသမီးဝိဆုံမှာသွားပြီးလိမ့်ချံပေးလိုက်လိမ့်ချံပေးလိုက်တာဘာရင်မွေးမှမလို့တော့အမွှေးရနဲ့တင်းနေပြီးသားဖြစ်လေးစားအဲ့သူတို့နဲ့အပေါင်းတို့ခင်ဗျာတမရမကြီးဆလလာဟ်အလัยဆမ်ရဲ့ရုပ်ရှင်တန်တန်နဲ့ခန္ဓာကိုယ်အနေထားကိုတင်ပြတာဖြစ်တဲ့အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလ္လာလ္လာဟ်အလัยဟိဝါဖတ်ဆဖလတ်28လောက်ကနေစပြီးတော့တော်တော်လေးကြာမှရင်မကောင်းတဲ့ဝေဒနာခံစားလာရသို့ပေမဲ့လည်းပဲတမန်တော်နမတ်အချိန်ကြာရင်မစဂျီဒ်အနဗူအီကိုလာတယ်လာပြီးတော့တမန်တော်ကိုယ်တိုင်ဥဆောင်ပြီးတော့နမတ်သင်တယ်နော်အဲ့ဒီလိုနဲ့ဇတာပရီနေ့ရောက်လာပြီအဲ့ဒီဇတာပရီနေ့ဒီရဘီလ်အဝလရဘီလ်အဝလရှိရနေရဘီလ်အဝလရှိရနေကိုရောက်လာပြီအဲ့ဒီရဘီလ်အဝလရှိရနေ့ဇတာပရီနေ့ဇူဟ်နမတ်အပြီးမှာတမန်တော်ရုတ်တရက်ဇူဟ်ပြီးတော့မင်ဘာပေါ်ကိုထိုင်လိုက်ဆောဘာတွေအားလုံးလည်းအံ့ဩတယ်တခါမှဒီလိုရုတ်တရက်မင်ဘာပေါ်ကိုမထိုင်ဘူးဂျွန်ဘာနေ့တခါတခါအကြောင်းတည်တန့်ရှိမှသာထိုင်လေးရှိနော်ဒီအဲ့ဒီနေ့ဇတာပရီနေ့ဇူဟ်ပြီးတော့တမန်တော်ဆလောဆာမင်ဘာပေါ်ထိုင်ပြီးတော့ဆောဘာတွေကိုတမန်တော်မိကွန်းပြောတယ်အရင်ဦးဆုံးတမန်တော်ဘာအမိရှိလဲဆိုရင်အန်ဆာနဲ့မူဟာဂျစ်တွေအချင်းချင်းရဲ့ကြားမှာချစ်ချစ်ခင်ခင်နေဖို့နော်မူဟာဂျစ်တွေကိုလည်းပြောတယ်အတင်တို့ကိုမက္ကာကနေပြီးတော့စီးတဲ့နေဥစ္စာတွေစွန့်ပြီးလာတဲ့အချိန်အန်ဆာတွေကူညီခဲ့တယ်ပြီးတော့အတင်တို့အန်ဆာတွေကိုအမြဲတမ်းကျင်နာဖို့အန်ဆာတွေအပေါ်မှာအမြဲတမ်းအကောင်းဆုံးဆက်ဆံဖို့
အန်ဆာဒီကိုလည်းပြောတယ်မူဟာဂျီရီနဲ့ပတ်သက်ပြီးချစ်ခင်ဖို့မူဟာဂျီရီရဲ့အမားတွေဖြစ်လာရင်လည်းခွင့်လွှတ်ဖို့နှစ်ဖက်ချစ်ချစ်ခင်ခင်နေကြဖို့တမန်တော်မှာတယ်ပြီးတဲ့အခါမှာတမန်တော်မှာကြီးဆလ္လာလဟူအလိုင်းဆမ်အကြောင်းအရာတစ်ခုပြောပြတယ်အလ္လာ့ရဲ့ဘန္တာတယောက်ရှိတယ်အဲ့ဒီဘန္တာကိုအလ္လာ့ရှင်မြတ်ကဒုနီယာရဲ့နေမတ်ကအာခီရတ်ကနေမတ်ကနှစ်ခုတည်းကတစ်ခုက
ဘာဒီသဘောမပေါ့အဘူဘကာဆစ်ဒီကတခင်ဘာကြောင့်ဝူတာလဲဒီဝိုက်လုပ်တဲ့အဘူဆအိတ်ခူဒရီတခင်ကကျွန်တော်အဘူဘကာဆစ်ဒီကတခင်ကိုကြည့်ပြီးတော့ဟာသူကလည်းအမြဲတမ်းငိုပဲငိုနေတယ်ဆိုပြီးကျွန်တော်သူ့ကိုဝေဖန်မိတယ်အမှန်တကယ်အဘူဘကာဆစ်ဒီကတခင်ကသဘောပေါက်သွားပြီတမန်တော်ကြီးညွန့်နဲ့အလတ်ဘန္တာတယောက်ဆိုတာတမန်တော်ကူပဲတမန်တော်ကြီးညွန့်နာအလတ်ဒုနီယာရဲ့နေမတ်နဲ့အာခိရတ်ရဲ့နေမတ်ကိုရွေးခိုင်းနေဆိုတာဒုနီယာမှာဆက်နေမလားအာခိရတ်ကိုသွားတော်မလားတမန်တော်မဆလောက်ဆမ်အာခိရတ်ကိုသွားတော်မယ်ဆိုတာကိုရွေးလိုက်ပြီးဆိုတာအဘူဘကာဆစ်ဒီကတခင်သဘောပေါက်သွားတယ်အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလ္လာဟူအလိုင်းဝါဆလမ်ဆက်ပြီးတော့အမိတ်ရှိတယ်နော်အိုးမွဟာဂျီရီနဲ့အန်ဆာတို့အတင်းတို့ငါကိုယ်တော်အလမိတ်ခံပါကိုအတင်းတို့ကြောက်နေကြတယ်မှလားနော်အတင်းတို့မကြောက်နဲ့ငါကိုယ်တော်ရဲ့အရင်ဘေနဗီကရောဒုနီယာမှာအဝိဒ္ဓတိရှင်နေတာရှိလို့လေအားလုံးအလမိတ်ခံသွားကြတာကြီးပဲငါကိုယ်တော်လေးတနည်းအလမိတ်ခံပါပဲငါကိုယ်တော်ရဲ့နောက်ပိုင်းအတင်းတို့အားလုံးလည်းအလမိတ်ခံပြီးတော့ငါကိုယ်တော်စီကိုရောက်လာမှာပဲငါကိုယ်တော်အတင်းတို့အားလုံးကိုကောက်ဆက်ကြီးကမ်းမှာစောင့်နေမယ်အတင်းတို့ကိုကောက်ဆက်ဒီတိုက်ချီးဖို့သို့ပေမဲ့အတင်းတို့ငါကိုယ်တော်ကိုယ်လွန်ပြီးတဲ့နောက်ပိုင်းမှာငါကိုယ်တော်ရဲ့ကဘာကိုစိတ်သာလှုပ်ရှားနေရမလှုပ်ကြနဲ့ယဟူဒီတွေနဆရာနီတွေသူတို့အပေါ်အလ္လာဟ်ရဲ့လာနတ်ကြပါသည်သူတို့ဟာသူတို့နဗီတွေကိုယ်လွန်ပြီးတဲ့နောက်ပိုင်းမှာနဗီတွေရဲ့ကဘာတွေကိုသူတို့စိတ်သာလှုပ်တဲ့နေရာတွေအဖြစ်နဲ့ပြန်ပြီးတော့သတ်မှတ်လိုက်ကြတယ်အဲ့ဒီလိုမိကုံးပြောပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဆမ်နေအိမ်ကိုပြန်သွားတယ်အဲ့ဒီလိုနဲ့တမန်တော်မြတ်ဆလ္လာလာဟ်ဆမ်ကြာသာဝရီနေ့ညနေမဂရီနမတ်ထလာတင်နေမဂရီနမတ်တဲ့ပြီးတော့တမန်တော်ရဲ့ကျမ်းမာရေးကတော်တော်အချိန်လေးဆိုးသွားပြီတမန်တော်မဆလောက်ဆန်မထနိုင်တော့တဲ့အနေအထားဖြစ်သွားပြီအစ္ရှာအချိန်တမန်တော်ပလီမရောက်လာဘူးတမန်တော်ချီဆလလာဟ်အလိုင်းဆမ်ကိုဆွာဘာတွေအလုံးမစဂျီဒ်နဗူဝီမှာအစ္ရှာနမတ်လာတင်မှာကိုစောင့်နေတယ်တမန်တော်မရောက်လာဘူးမရောက်လာဘူးအဲ့ဒီလိုနဲ့တမန်တော်ရဲ့အနားမှာတချို့ဆွာဘာတွေခစ်မတ်လုပ်နေတာရှိတယ်တမန်တော်အဲ့ဒီဆွာဘာတွေကိုမေးတယ်မစဂျီဒ်နဗူဝီမှာအစ္ရှာနမတ်ပြီးသွားပြီလားပြီးတော့အလုံးကပြန်ရှိတယ်ကိုတော့မပြီးသေးဘူးအစ္ရှာနမတ်ကိုကိုတော့လာမှာစောင့်နေကြတယ်ပြီးတော့တမန်တော်တော်မြတ်ကြီးအမိတ်ရှိလိုက်တယ်။နောက်သူတို့ကိုပြောလိုက်အဘူဘကာတခင်ကိုအီမာမတ်လုပ်ပြီးအရှာနမတ်ဖတ်လိုက်တော့အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလလာဟ်အလိုင်းဆမ်စဒါဝရီနီညအရှာကနေစပြီးတော့တနင်္လာနေ့မနက်ဖဂျရ်အထိနမတ်ပေါင်း18ချိန်တမန်တော်မြတ်ကြီးဆလလာဟ်ဆမ်ကိုယ်တိုင်ဥဆောင်ပြီးမတင်နိုင်တော့ဘူး။အဲ့ဒီ18ချိန်ကိုအဘူဘကာဆစ်ဒီကရဇီအလာဟ်တာလာအနုတခင်ကိုယ်တိုင်ဥဆောင်ပြီးတော့တင်ခဲ့တယ်ဒီစားတဲ့သူတော်သင်အပေါင်းတို့ခင်ဗျာအဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလလာဟ်အလိုင်းဆမ်စနေတနေ့ကနေမှလည်းချမ်းသာကြီးအခြေအနေကဆိုးရွားနေတော့ပဲတနေ့လာနေမနက်ကျတော့တမန်တော်ချမ်းသာကြီးနည်းနည်းကောင်းလာတယ်။နောဆွာဘာတွေတနေ့လာနေမနက်ဖဂျ်နမတ်ဖတ်နေတဲ့အချိန်တမန်တော်မြတ်ဆလလာဟ်ဆမ်အိမ်ရဲ့အခန်းဝါးကနေထွက်လာပြီးတော့ဆွာဘာတွေနမတ်ဖတ်နေတာကိုလာကြည့်တယ်အဘူဘကာတခင်တရီထားမိရောတော့ချက်ချင်းအဘူဘကာတခင်အင်မာမလုပ်နေတဲ့နေရာကနေအနောက်ဆုတ်ဖို့ဆိုပြီးနော်ရွေတဲ့အခါတမန်တော်မဆလောက်ဆန်လှန့်တာတယ်အနောက်မဆုံနေတော့နမတ်ကိုပြီးအောင်ဆက်တင်လိုက်တမန်တော်မဆလောက်ဆန်အရင်ရက်တွေကအိယာကတော့မထနိုင်ဒီတော့တနင်္လာနေ့မနက်မှာနည်းနည်းအိယာကလည်းထလာနိုင်တယ်ထူးထူးတော်တော်လေးလည်းဖြစ်သွားတော့ဆွာဘာတွေတော်တော်ဝမ်းသာကြအများကြီးဆိုပါရီလေခྱི་သွားမယ်ကိစ္စတွေအားလုံးကိုရက်ထားကြတမန်တော်မြတ်ကြီးကျမ်းပါရေးမကောင်းတော့အနာမှာပဲနှီးမယ်ဆိုပြီးတော့အုတ်တမန်တော်မြတ်ကျမ်းပါရေးပုံမှန်ပြန်ပြီးတော့နည်းနည်းလေးကောင်းလာတာကိုတွေ့ရတော့တချို့ဆိုပါရီလေခྱི་ဆက်စရာရှိတာတွေထွက်ကုန်ကြပြီနော်အဘူဘကာတခင်ကိုယ်တိုင်နဲ့တနည်းသွားစရာရှိတယ်မြို့ပြင်မှာတမန်တော်မြတ်ဆလောက်ဆန်ကျမ်းပါရေးမကောင်းလို့တမန်တော်အနာမှာနှီးပြီးနေတယ်အခုတမန်တော်နည်းနည်းပြန်ပြီးတော့တက်တာလာတာတွေ့ရတော့အဘူဘကာတခင်နဲ့တင်းလာနေမနက်မှာပဲသွားစရာရှိတဲ့နေရာကိုထွက်သွားလိုက်အဲ့ဒီလိုနဲ့တမန်တော်မြတ်ဆလောက်ဆန်တင်းလာနေရဗီလ်အဝလ၁၂ရက်နေ့လို့တော်တော်များများအဆိုတွေမှာတင်ပြကြတယ်တမန်တော်မြတ်ဆလောက်ဆန်အဲ့ဒီတင်းလာနေဂျာ့အချိန်လောက်မှာတမန်တော်ရုတ်တရက်လေးသွားတယ်လုံးဝတမန်တော်မထနိုင်တော့ဘူးတော့တော်တော်လေးပုံမှာကျမ်းမာရေးအချိန်လေးဆိုးရွားသွားတယ်တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဆမ်ရဲ့အနိဒာဟာဇရတ်အိုင်ရှာတခင်မတင်ပြတယ်အသက်ထွက်ခံပြီးခံစားတတ်တဲ့ဝေဒနာတွေကိုတမန်တော်ခံစားလာရပြီဒီစားအပေသူတော်သင်အပေါင်းတို့ခင်ဗျာအဲ့ဒီအချိန်တမန်တော်မြတ်ဆလ္လာလာဟ်ဆမ်ရဲ့ထံကိုဟာဇရတ်ဂျီဘရာအီလ်တခင်ရောက်လာတယ်နော်ဂျီဘရာအီလ်နဲ့အတူဘသူပါတမန်တော်ကိုချိုးဖို့ရောက်လာလေမိုးကောင်းငင်ပထမတည့်ရဲ့မလာအီကာအပေါင်းရဲ့ခေါင်းဆောင်အစ်စမာအီလ်လို့ခေါ်တယ်သူ့ရဲ့လက်အောက်မှာမလာအီကာတသိန်းရှိတယ်
အဲ့ဒီမလာအီကာတသိန်းမှာတယောက်ချင်းဒီမှာပြန်ပြီးတော့သူတို့လက်အောက်မှာထပ်တသိန်းစီရှိကြသေးတယ်မလာအီကာရဲ့အင်တန်ကြီးတဲ့ကောင်းဆောင်ကြီးဖြစ်သူ့အတမန်မြတ်ကြီးဆလလာဝလိုင်စတမ်ကိုကျူဇူဖို့အတွက်ဂျိဗရိုင်သခင်နဲ့အတူလိုက်လာခဲ့ဘသူလဲထပ်ပြီးတော့ပါလာလဲအစ္စရာအီလ်နဲ့ပါလာတယ်ဥသောတမန်မြတ်ကြီးဆလလာဝအလိုင်စတဂျိဗရိုင်ကိုဝင်ခွင့်ပေးလိုက်တယ်ဂျိဗရိုင်အလိုင်စတမ်တမန်မြတ်ဆလလာဝဆံကိုကြောက်ပြတယ်အလရှင်မြတ်သခင်တမန်မြတ်ကိုအင်မတန်သတိရနေတယ်တမရမကြီးကလည်းငါလေးအလာရှင်မြတ်ကိုအင်မတန်သတိရနေတယ်ကျွန်တော်ဒီဝါကေအရင်တည့်ရက်ကလည်းပြောပြဘူးတယ်တမရမဆလောက်ဆန်းပွင့်လွန်ကန်ဒီအင်မတန်ဝေဒနာခံစားခဲ့ရတယ်ဘလောက်တော့ခံစားရလဲခန္ဓာကိုယ်ရဲ့အပူတွေချိန်နေတက်လွန်အကြီးလို့ခန္ဓာကိုယ်ပေါ်မှာခြုံထားတဲ့ခြုံတဲ့အပေါ်မှာတော့မှလက်တင်ကြည့်ရင်ပူတဲ့ဝေဒနာကိုတိတာတော့ခံစားရတော့လက်နဲ့တဲ့အပူချိန်နေတိနေရတမန်မဆလောက်ဆောင်ဝေဒနာခံစားရလုံးလို့အနားမှာရှိတဲ့ရေခွက်တစ်ခွက်ထဲကိုလက်နဲ့နှိပ်ပြီးတော့အဲ့ဒီရေကိုမျက်နှာပေါ်မှာတမန်တော်တတ်တတ်ပြီးတော့တုတ်ချနော်အင်မတန်မှဝေဒနာပြင်းပြနေတော့အိုင်ရှာသခင်မအနားလာပြီးမိတယ်ကိုတော့ကိုတော့ကိုတခါမှတလောက်ဝေဒနာပြင်းပြန်သွားခံစားရတာမတွေ့ဘူးဘာဖြစ်လို့တလောက်ခံစားရတာလဲကိုတော့အမိတ်ရှိတယ်အလရှင်မြတ်ဟာငါ့အွမ်မတ်ကနောက်ဆုံးအချိန်အသက်ထွက်ခံဒီအချိန်မှာခံစားရတဲ့ဝေဒနာကိုအကြောင်းကံပြီးအလကွန်နာရီကိုမဖလုပ်တဲ့ဒီတော့အိုင်ရှာသခင်မပို့လို့အံ့ဩတယ်ကိုတော့မှာဘာကွန်နာရှိလို့လဲကိုတော့မှာဘာကွန်နာရှိလို့ကိုတော့အခုလို့ခံစားနေရတာလဲဒီတော့ကိုတော့အမိတ်ရှိတယ်မှန်တယ်ငါကိုတော့မှာဘာကွန်နာမှမရှိဘူးသို့ပေမဲ့ငါကိုတော့အလရှင်မြတ်စီကနေဒီဝေဒနာတွေကိုတောင်းခံနေတယ်အဲ့ဒီဝေဒနာတွေကိုငါကိုတော့ပဲချိန်မိတ်ခံစားပြီးတော့ငါကိုတော့အွမ်မတ်ကကွန်နာတွေမာဖြစ်ပါစေလေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာအဲ့ဒီလိုနဲ့ဂျိဗရာအီလ်ရောက်လာတယ်တောင်းရမယ့်ဂျီဆလလာဝလိုင်ဆမ်ဂျိဗရာအီလ်ကိုမိတယ်ငါကိုတော့ကိုအသက်မနှုတ်ခင်အလ္လာဟ်ကိုတစ်ချက်လျှောက်ထားပြီးငါကိုတော့ခွေလွန်ပြီးတဲ့နောက်ပိုင်းငါကိုတော့ရဲ့အွမ်မတ်ကအချိန်ဘယ်လိုရှိမလဲဂျိဗရာအီလ်လျှောက်ထားပြီးတယ်အလ္လာဟ်ရှင်တောင်းရမယ့်ဂျီဆလလာဝလိုင်ဆမ်ကိုအပြစ်ပေးတယ်အသင်ရဲ့အွမ်မတ်ကအီမန်ကိုငါအလ္လာဟ်ရှင်ထိမ့်သိမ်းလျှောက်ရှောက်မယ်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာတောင်းရမယ့်ဂျီဆလလာဝလိုင်ဆမ်ရင်ထဲမှာအေးထွားတယ်စိတ်ချသွားတယ်အစ္စရာအီလ်ကိုဝင်ခွင့်ပေးလိုက်တယ်အစ္စရာအီလ်အနားရောက်လာတယ်ကိုရောကိုကျွန်တော်ခွင့်လာတောင်းတာအလရှင်မြတ်ကကိုရောရဲ့ရုကိုယူလာခိုင်းတယ်ကိုရောခွင့်ပြုမယ်ဆိုရင်ကျွန်တော်ယူဆောင်သွားတော့မယ်ကျွန်တော်ကိုရောရဲ့အရင်ဘုသူ့ကိုမှခွင့်မတောင်းခဲ့ဘူးဘူးကိုရောရဲ့နောက်ပိုင်းဘုသူ့စီမမှလည်းခွင့်တောင်းမှုမရှိဘူးအဲ့ဒီအခါတမန်တော်ဆလောက်ဆမ်ခွင့်ပြုလိုက်တယ်အစ္စရာအီလ်တမန်တော်ကြီးရဲ့ရုကိုယူဆောင်သွားလိုက်တယ်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာတမန်တော်ကြီးဆလလာအလိုက်ဆမ်ဝဖတ်ဖြစ်သွားပြီနော်ဝဖတ်ဖြစ်သွားတဲ့တရင်ဆွာပါရီစီပြန်ဆွာပါရီအတွက်ကတော့အဲ့ဒီနေရာအချင်းကျေဆုံးသောခံစားမှုဖွင့်ပြောပြလို့မရတဲ့ခံစားမှုမျိုးတွေခံစားကြအုစမန်သခင်ဘသူနဲ့မှစကားပြောလို့မရဘူးနှုတ်ဆီသွားပြီနော်အလီသခင်ငိုရင်းငိုရင်းနဲ့တရီလစ်ပြီးလစ်ပြန်လစ်ပြီးလစ်ပြန်ဖြစ်နေတဲ့အဆိုးဆုံးကအူမတ်သခင်ပဲအူမတ်သခင်တမန်မြတ်ကြီးဝဖတ်ဖြစ်သွားတယ်လေတရင်ကြရောအင်းကနေတရှိဆွေးပြီးတော့တမန်တော်ရဲ့အင်းအရှိရောက်လာတယ်ဘသူပြောတာလဲတမန်တော်ဝဖတ်ဖြစ်ပြီလို့တမန်တော်အလာနဲ့တွေ့ဆုံဖို့ခဏသွားတာအခုတမန်တော်ပြန်ပြီးတော့ရောက်လာလိမ့်မယ်တမန်တော်ကပြန်ရောက်လာလို့ကတော့တမန်တော်ဝဖတ်ဖြစ်သွားပြီလို့ပြောတဲ့သူတွေအလုံးကငါလေပင်ကိုဒီသားနဲ့ဖြတ်မယ်အဲ့ဒီလိုကြုံဝါနေတယ်လိဇာအဲ့သူတို့ပင်ပေါင်းတို့ခင်ဗျာစွာအပါတွေအားလုံးပါလေကိုသည်ဘာလို့လို့ဘာကံရမှမသိဘူးခံစားချက်တွေပြည့်နေတယ်ငိုကြွေးနေကြတယ်ဘသူမှဘာမှမပြောနိုင်တော့ဘူးဘသူမှဘာမှမဆုံးဖြတ်နိုင်တော့ဘူးအဲ့ဒီအချိန်အဘူဘကာစစ်ဒီကသခင်မျိုးပြင်ကိုရောက်နေတယ်တနေ့ကြတာနဲ့အဘူဘကာစစ်ဒီကသခင်ချက်ချင်းရောက်လာတယ်ငိုကြွေးပြီးတော့တမန်တော်မြတ်ကြီးရဲ့အင်အရှိကိုရောက်လာတယ်တမန်တော်ကိုကြည့်တယ်တမန်တော်ရဲ့နှစ်ခုကိုနမ်းတယ်အဲ့ဒီလိုနဲ့အင်အပြင်ကိုထွက်လာတော့စွာအပါတွေရဲ့စောက်တရားမရဖြစ်နေတဲ့အခြေအနေကိုကြည့်ပြီးအဘူဘကာစစ်ဒီကသခင်စဉ်းစားတယ်ငါကတော့အားလုံးကိုထိမ့်သိမ့်ရတော့မယ်အဲ့ဒီအချိန်ဆွာပါရီအားလုံးကိုအဘူဘကာစစ်ဒီကသခင်ခေါ်တယ်နော်အတင်တို့နော်တမန်တော်မြတ်ကြီးဆလလာဟ်အလိုက်ဆမ်ဟာလူသားတယောက်ပဲတမန်တော်အလတ်စီတနေ့လက်ပြန်ရမယ်ဆိုတာအတင်တို့အားလုံးလည်းသိပြီးသားပဲအတင်တို့စီမှာကုရ်အန်ရှိတယ်တမန်တော်ဆလောက်ဆမ်အတင်တို့ကိုမိတ်ချေချက်တွေရှိတယ်ဒါတွေကိုကန်ပြီးတော့ရှေ့ဆက်သွားရမယ်ဒါလို့ဝမ်းမနေနေတော့နေနေတော့ဒါလို့ကြည်မကွဲနေနေတော့နော်အွမ်မတ်သခင်ကိုလည်းခေါ်ပြီးတော့ပြောတယ်အွမ်မတ်အတင်ပါစကားတွေပြောနေတာလေအတင်ကိုယ်တိုင်မကြားသိခဲ့ဘူးလားတမန်တော်ကိုယ်တိုင်တနေ့ငါကိုယ်တော်ဝဖတ်ခြင်းမယ်လို့ပြောခဲ့တယ်ဆိုတာအတင်လည်းကြားဘူးခဲ့တာပဲဘာဖြစ်လို့အတင်ဒီစကားတွေပြောနေရတာလဲတမန်တော်ပြန်လာမယ်နော်တမန်တော်လုံးဝမကွယ်လွန်ဘူးဆိုပြီးတော့အတင်ပြောနေရတာလေအဘုပကရသခင်အားလုံးကိုထိမ့်လိုက်တယ်ဆွာပါရီအားလုံးရုတ်တရက်ပြန်ပြီးတော့နော်အတိဝင်လာတယ်အဘုပကစစ်ဒီကသခင်ရဲ့မိခွန်းအပေါ်မှာအဲ့ဒီလိုနဲ့အဘုပကစစ်ဒီကသခင်မစဂျီဒ်နဘူဝီဘက်ကိုသွားလိုက်တယ်
တမနမကြီးဆလောက်ဆန်တက်ရှိထင်ရှားရှိနေတဲ့အချိန်မှာလဲမူနာဖစ်တွေရှိတယ်တမနဝဖတ်ချပြီးတော့လေဒီမူနာဖစ်တွေကနော်သူတို့အခွင့်ကောင်းမှာပြန်ပြီးတော့အခွင့်အရေးယူကြအခုတမနဝဖတ်ချသွားပြီးတရင်ကြတော့မူနာဖစ်တွေရောက်လာပြီးတော့အန်ဆွာတွေကိုမြှောက်ပေးတယ်အန်ဆွာတွေအခုအရေးအကြီးဆုံးကအခုတမနဝဖတ်ချသွားပြီးခေါင်းဆောင်တယောက်ခန့်ရတော့မယ်အဲ့ဒီခေါင်းဆောင်ကမဒီနာမြေပေါ်ကအန်ဆွာတွေပဲဖ
حضرت سعد بن عبادہ تکھیں اتت ترو چی لی بھی چمائی مکان لو ایما انا یو لی را سعد بن عبادہ تکھیں گو اٹین جی مسجد نبوی بیا سکیفہ بنی سائدہ گو کھولا رے اوئیں اری اوئیں گو کھولا بھی اٹین ڈانگا لو یہ گاؤں ساں سو بیرو ٹیم یاو چا سعد بن عبادہ لے دیما کھانا نیا رے چی کوئی نیا را گا جاؤں چمائی مکان لو ساؤں یا لے چونگا دی رے نو اری دنے ابو بکر صدیق تکھیں چا رے جارو ابو بکر صدیق تکیں اری نیا گو چچین لائی تو آرے لائی وابی رو آلوں گو پھیاؤں پھیا رے نو انسوار دی گولے پیو رے انسوارو نو اتین رو آ امیٹا ماں گو بے ایی پارے تو دے نو اتین رو اے اکو انجی نے اس نام ہا امیا جی نو آمی مو رے یاشی گے رے نو اتین رو گو بٹو ماں پھیٹا لو میا او اکے یو نو لین نلین سی رے انسوار دی گا تلین یو رے چنے دوریا تلین یو یہ نا ابو بکر انسوار کے انا کو بے لائی میں انسوار گو مشورہ ملو بے نے نا ابو بکر بے کسا ماں مسوں شا گو تو بے میں انسوار ہا لونے زو پھیٹے نو رکو گا انسوار ہا اشنگ وا آفی نے رے اکے یو انسوار گو دا گاؤں لاؤں تیمیاؤ لائیں نو اسلام دے گو وین تھارے اوسو رے امیا جی گا پیان کوئی چھو تو آلے میں بھاجو لے سوئے انسوار گا ترو یہ لیزا یا رے گونتی اسی میونے رے گا موگو آلوں گا قریش کو لیزا رے قریش کے لعاو ما سوئے آلوں تنی تنی اٹھے لابی رو بیت دو لائی لے میں تمنو قرائن مکوے لوں گے امیشی گے رے ال ائمت من قریش نو گاؤں زون دی قریش تھے گا بے پھیا میں ارگو انسوار رے آلوں چابو رے ملا اری چھے انسوار رے گا حضرت بشیر انساری تکیں گا ٹھالا رے ٹھالا بیرو ابو بکر صدیق تکیں گو پیو رے اتیں پیو را رے آلوں احمان دوی جی بے گارو انسوار رے گا بے بنیا ما بے پھی پھی کونی بو بے شی میں کونی بو اتیں بے اللہ چین نبو گارو کونی جا ما دینیا ہا گارو نے بٹھائی ٹھائی ٹھائی دینیا ہا قریش نے بٹھائی ٹھائی ٹھائی قریش تی تمندو یہ کھاندان پھی تے تمندو یہ اعوزوں اسلام گو لکھن گے رے دوری پھی تے عرب تکویں لوں ما گو اشنگ وا اچی لوں دو پھی تے عرب کا میونے ری آلوں گے گاؤں ساؤں میونے جی پھی تے قریش گاؤں ساؤں پھی ما دا میونے دو آلوں گو لعاو ما پیان بیرو ٹھائیں تین لو یا بے اری لوں نے بشیر انساری دکھیں گا چچے ابو بکر صدیق تک تو ما بیعت یو رے ابو بکر صدیق تکھیں یہ نے چنو رے لما بیعت ما یو نے چنو نام عمر شی رے ابو عبیدہ بن جرہ شی رے ترو نا ترو سی ما توا بیرو بیعت یو آلوں گا مہبو ابو بکر صدیق تکھیں گو پیو رے اتین دا اٹھائی تن زوں بے اتین دی تمنو نے انی کے نی گے را تمنو ہجرت دو تے اچھائی مالے اتین دی انی کے تمنو نے اٹو نی گے را ارمان ویر جی صلی اللہ علیہ وسلم اسلام بکو پھر کو رے اچھائی مالے اتین پٹھما اودوں ایمن یو گے را اتین بوا ہا تمنو نے انی زوں میں چنے دوری تھا سائیں تو تمنو میں صلی اللہ علیہ وسلم کو رائیں وفات میں پھر کے لو امیاں کو اوساں بو اتین کو بے ٹاؤں پی گے را اری تو اتین میں ٹھائی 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 اری لو نے ابو بکر صدیق تکھیں یہ لٹو ما چچے میں سوا با باؤں تون تاؤں نے تون تاؤں بے اتیو لائی ٹے نو اری لو نے نو جم ما سوا با باؤں تین نے چھی بھی رو ابو بکر صدیق تکھیں یہ لپو ما تسا کھان لائی ٹے اری لو نے تنی لانی میاں تنی گو نو کون گوا بھی انگانی یو لا بھی تمنو کو بلو سب بھی رو کفن دفن لو تاما ما موتا تمنو میاں چی صلی اللہ علیہ وسلم کیسا تکو ڈائیں تکو ڈائیں گو چین چین سنہ بھی رو ساویا نی جا تیرو ابو اوزا تمنو میں صلی اللہ علیہ وسلم کو یہ چھو پیا ملا آلوں گا ابو بکر صدیق تکھیں گو میرے ابو بکر صدیق تکھیں اچھی پی رے یہ چھو پیا نو یہ چھو پیا میں سرو این یہ چھو ملا مچھو بولا تی کیسا ٹھپ پولا ہو اری چھیں سواباری پیو پیا رے چلو نو یوٹیاں نائی مید لو پھر تو آرے یوٹیاں دلیل لو پھر تو آرے اری چھیں اللہ پکا نے اتان ددان ٹھولا رے این جی مچھو یا ہو تمنو میں صلی اللہ علیہ وسلم یہ کھانا کو یہ اٹوئیں بائیں گو بے سوابا بے لو داما ممین گے ہو نو سن وفات پھر بیرے نو بائیں اللہ پکا نے امک پی لائٹے این جی مچھو بے نے یہ چھو دلو نے تمنو میں چیز صلی اللہ علیہ وسلم کو حضرت علی تکھیں اوساں بیرو
حضرت عباس بن عبد المطلب، حضرت فضل بن عبد المطلب، حضرت قسم، حضرت اسامہ، حضرت شکران، سارے صحابہ چھو پاگا تمر میں چی صلی اللہ علیہ وسلم کو یہ چھو پی رہے اگو یہ چھو پی دو آبی یہ چھو رہا بے نیاما بے چھو لائی لے تمر میں چی وفا کھتے نیاما بے یہ چھو لائی او یہ چھو بھی بھی سرو کفن ٹھو آملا او بگر دکھیں امی پی رہے کفن ٹھو آمے اری لونے تمر میں صلی اللہ علیہ وسلم کو اویتا تنزانے کفن ٹھو لائی دے No, Arika Abu Bakar Siddiq Takenga Vepya Miro Pyo Pyare Tamando Amishira Nga Kuro Nga Chabu Gere Nabi Re Be Niyama Sone Ari Niyama Be Tafan Ga Hiro Kuro Songe Re Niya Ari Niyaku Be Tafan Ne Niya Lo Ari Lo Ne Tamana Masala Osam Go Wafat Chite Niya Gani Bita Paku Pe Lai De Pe Viro Ari Wafat Chike Re Niya Hadat Aisha Takema Ye Ain Ari Atwe Ne Ma Be Tamano Ye Kabar Go Tugu Atwa Sidi Ne Hiro Kabar Ture Kha اری چھیں کبر ٹورے پنزن نہ خوشی رہے تکو آ بگلی لو کھو رہے تکو آ لہت لو کھو رہے بگلی سوڑا گا دینے چنرو دینہ گا مالے یوی کبر سانو بارو ماں ٹورے پنزن ارہ بگلی نو لہت سوڑا گا ہس طابو رے دورے ٹوئے لئے میں مدینہ ماں چنت البقی ماں ٹورے پنزن ارہ کو لہت لو کھو رہے اساؤں ٹوڑا سونے دو گو لاش کو اساؤں میجی رہے تھے تیرو بگلی ٹوملا لہت ٹوملا نو اری چھیں سوابا رہے ماں حضرت ابو عبیدہ تکھیں گا بگلی ٹورا چوانچے نے حضرت ابو طلحہ تکھیں گا لہت ٹورا چوانچے تین نپالوں گو تو کھو رہے بدو اجین یاو لے اری لو اری کوچائی دے پنگا ٹو اری لو نے حضرت ابو طلحہ تکھیں اجین یاو لے آبی رو لہت کے پنگا ٹائن ٹو لائی دے اری لو نے ٹمر میں چیز صلی اللہ علیہ وسلم دفن ملو کھیں جنازہ پایا ملا حضرت ابو بکر صدیق تکھیں سوم شٹے نو جنازہ پایا ملا پایا تو بھی میں بھلو پونے پھا ملے ڈالے تھا بھی رو سواباری جا رہے ماں بھلو پونے پھا ملے ٹائم میں نے اچھے عائشہ تکھیں ماں گا پیو پیا رہے تمر میں چی وفات میں پھکے میتازو ہوئے نے آلوں کو کھو بھی ماں چاہ گئے رہے ناکو رو وفات چے تو آئیں ناکو رو یہ جنازہ کو بدو کو ماں اوساؤں بھی مفا کھائیں نے ناکو رو یہ جنازہ ناکو رو یہ کھنا کو گو ٹھا ٹھا بھی وارے چھیں آلو اکھیں اپین گو ٹھا تو آ اودو جبرائی اللہ پھا میں پیرے کھا ماں چنے ملا اکاری میکائیل اسرائیل اسرافیل ترو اللہ پھا میں پیرے کھا کھاؤں میں ماں شیرے ملا اکاری اکوں لوں اللہ پھا میں پھا بھی وارے اکھا چنے سواباری نے تمر میں چیئے ایندو اینداری نے چنے کھلیت انگے رئے کو دی علی چا علی چا علی چا کو آکو بے وہیں بیرو پھائیا میں اری لو نے ابو بکر تکیں ڈی ٹائن سی دی نے تمر میں چیئے کھنا کو گو ٹھا رے ٹھا بھی وارے کھا آلوں اپین ٹھا تو آرے کھٹا کھنا ساؤں پی رے مو گاؤں گے ماں شیرے منا اکارے اکوں لا بیرو پھٹے ٹھا بھی وارے کھا کھلفائی راشی دین وہیں بیرو کو پنگ دانے کو بے پھٹے اری کھا چنے سواباری وہیں بیرو پھٹے چنے امیود میرے وہیں بیرو پھٹے کھلیت انگے رئے وہیں بیرو پھٹے پھا بھی وارے نو بائیں تمر میں چی صلی اللہ علیہ وسلم کو حضرت عائشہ تکھیں مائے اینڈو ماں بے تمر میں چی صلی اللہ علیہ وسلم کو دفن دو ہوں لائی تے لیزا اٹھے ترو دیں پونڈو کھمیا تمر میں چی صلی اللہ علیہ وسلم وفات کے تو آبی سو آباری امٹن چی کوئے گے رے امٹن کھاندا کے آرے تمنو گو چھلو آن چیلو نو تمنو گو چھٹو سو آباری بھالو لے تمنو باری مانگے لے تمنو میں چی صلی اللہ علیہ وسلم سیانی باری نو سن نمونا یو آملے باری اٹو یو آملے اراری آلوں گو اپی اوا سو آباری سن نمونا یو رے اٹو یو رے تمنو بلو نیگے لے بلو ٹھائیں گے لے تمنو بلو پیوسو سسنگے لے تمنو یہ کجن ٹیا تمنو یہ اخلاق بلو شی لے اراری آلوں گو سو آباری اری اٹائیں کودی کونگا پیان بیرو اٹو یو نی ٹھائیں بیرو گوانیا انہا اتی دی گو ٹھا توارے تمنا میں چی صلی اللہ علیہ وسلم حجت تلواتا ما سوا باباں تا تینہ تاؤں لی راؤنے حشکی گو تواگے رے تو بھی میں اگو سعودی نائیں گا ما تو بھی سوا باری ایک قبر شا تا تاؤں بھی کان کان چنے سوا باری بے یو توالے گوا انہا گو ٹھا لارے تمنا یہ سانا مونا گو گوا تیتا اتی دی ما پیان بیرو چنے لوری نے بیسا پیرے اری لو نے اسلام تازنا گوا گو پیان ٹھا توارے لیزا اٹھے ترو دیں پانلو کھمیا چنرو گا داغو اٹو یو گا میں تمنو یہ سنمونا تمنو یہ اخلاق تمنو یہ سنتی گو چنرو کورائیں نے اری اٹائیں لائنا چین تو می نی میں سوئیں چنرو لے سوا باری یہ چین یا لا میں سوا باری گوا نیا اتی دی گو تو آبی اری نیا دیتا اتی دی ماشی دے لوری گو اس نن تازنا ہوئیں پھے آؤں پھے کونائیں گے دلو چنرو لے پھے کونائیں نے یہ چین یا دو جالے میں داہا تمنو گو چھے
တောင်းဆိုမှုပဲတမန်တော်ကိုချင့်ရင်ဘာလုပ်ကြမလဲတမန်တော်ကိုချင့်ရင်တမန်တော်ရဲ့ဆွန္နတ်ကိုလက်ခံထားရမယ်တမန်တော်ရဲ့ကိုကျင့်တရားကိုလက်ခံထားရမယ်ဒါဟာတမန်တော်ကိုချစ်တဲ့သူတွေလုပ်တဲ့လုပ်ရဖြစ်တယ်လေးစားအပ်တဲ့သူတော်သင်အပေါင်းတို့ခင်ဗျာပြီးတော့တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဆမ်ကိုကျွန်တော်တို့ရဲ့နှလုံးသားထဲကနေပြီးတော့လိုက်လိုက်လေလေချစ်ကြပါနော်ဘသူဟာဒုနီးယားမှာဘသူကိုအချစ်ဆုံးလဲအဲ့ဒီလူနဲ့မနက်ဖြန်ကယ်ရမတ်နေမှာအတူရှင်ပြန်ထရမယ်ဆော်ပါရီအဲ့ဒီဟဒီစ်ကြပြီးပြောတာပြောတာပြောတာငါတို့မနက်ဖြန်ကယ်ရမတ်နေမှာတမန်တော်နဲ့အတူရှင်ပြန်ထဘာကြောင့်လဲငါတို့အချစ်ဆုံးကတမန်တော်ဆော်ပါရီစိတ်မကောင်းဖြစ်နေကြတယ်တချို့တွေနော်ငါတို့ဒုနီးယားမှာတော့တမန်တော်ကိုဖူးမြော်လို့ရတယ်အာခိရတ်မှာတမန်တော်နဲ့ဂျန္နတ်မှာအဝေးဖြစ်နေဘယ်လိုလုပ်မလဲတမန်တော်ဒီဟဒီစ်နဲ့အမိရှိလာရောဆော်ပါရီတို့ပြတယ်အဲ့ဒီဟဒီစ်ကြားရတဲ့နေ့လောက်ဝမ်းသာတယ်နေ့နောက်ဘယ်နေ့မှမရှိဘူးဒီတော့ဘသူဟာတမန်တော်ကိုအချစ်ဆုံးလေအဲ့ဒီလူမနက်ဖြန်ကယ်ရမတ်နေတမန်တော်နဲ့အတူချင်းပြန်ထရမယ်တမန်တော်နဲ့အနီးဆုံးမှာနေရမယ်လိစာအတဲသူတို့နဲ့အပေါင်းတို့ခင်ဗျာကျွန်တော်တို့ကိုမနက်ဖြန်ကယ်ရမတ်နေလာပြီးတော့ကူညီမဲ့သူတမန်တော်ကလွေပြီးဘသူမှမရှိဘူးဒုနီးယားမှာဘသူဘလောက်ပဲအာကိုရအာကိုရဘသူဘလောက်ပဲကိုယ့်ကိုချစ်ချစ်မနက်ဖြန်ကယ်ရမတ်နေအားလုံးကိုယ့်ကိုရှောင်နေကြလိမ့်မှာမနက်ဖြန်ကယ်ရမတ်နေကျွန်တော်တို့ရဲ့ဂုဏတွေကိုအလ္လာဟ်မာဖ်လုပ်ပေးဖို့ကျွန်တော်တို့ကိုအလ္လာဟ်ရှင်လွန်ငင်းချမ်းသာခွင့်ပေးဖို့ကျွန်တော်တို့ကိုအလ္လာဟ်ရှင်ဂျန္နတ်ပေးဖို့တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဆလမ်အလ္လာဟ်ရဲ့အရှိမစိတ်ဓာတ်ချပြီးတော့ငုံငုံငုံပြီးတော့အလ္လာဟ်ရှင်မှာတောင်းခံပေးမှာပြီးတော့ကျွန်တော်တို့ရဲ့ကျေးဇူးရှင်အစ်စ်ဒုနီးယားမှာလည်းတမန်တော်ဒုက္ခခံခဲ့တယ်ကျွန်တော်တို့အီမန်ရဖို့အတွက်အာခိရတ်မှာလည်းထပ်ပြီးကျွန်တော်တို့အတွက်တမန်တော်ဒုက္ခခံအောင်မယ်တမန်တော်ရဲ့ဥမ္မတ်တွေအားလုံးဂျန္နတ်ထဲဝင်ပြီးွားတော့မှတမန်တော်စိတ်အေးလိမ့်မယ်တမန်တော်စိတ်ချမ်းသာသွားနဲ့ဂျန္နတ်ထဲကိုနောက်ဆုံးဝင်လိမ့်မယ်တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဆလမ်ကိုယ်နဲ့ကအာယတ်ဝလာဆောဖာယူတီကရဘူကဖတ်တရဒာဒီအာယတ်လေကြလာရောအဲ့ဒီအာယတ်မှာအလ္လာဟ်အမိတ်ရှိတယ်ကိုရောငါအလ္လာဟ်ရှင်အသင်တမန်တော်ကိုတလောက်ချင်းမြင်မယ်အသင်တမန်တော်ကျင်းနပ်ပါပြီလို့ပြောတဲ့အထိငါအလ္လာဟ်ချင်းမြင်မှာတမန်တော်ချက်ချင်းဒီအာယတ်ကိုနောက်ချပြီးတော့ပြန်အဖြေပေးတယ်ဘာအဖြေပေးလဲငါကိုရောဒီလောက်မှကျင်းနပ်နိုင်မယ်ငါကိုရောရဲ့ဥမ္မတ်သူဥမ္မတ်သားအားလုံးဂျန္နတ်ပြမှာလေးစားအတဲသူတော်တဲ့အပေါင်းတို့ခင်ဗျာပြီးတော့ကျွန်တော်တို့အတွက်နော်ကြီးစုဟာမဟာမဟာကြီးမလွန်တဲ့တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဆလမ်ဖြစ်တယ်ပြီးတော့တမန်တော်အတွက်ကျွန်တော်တို့နော်အသက်လည်းပေးဆက်ဖို့အစင်သည့်ဘဝလည်းပေးဆက်ဖို့အစင်သည့်ခန္ဓာကိုယ်လည်းပေးဆက်ဖို့အစင်သည့်နော်လောလောဆယ်ကျွန်တော်တို့ဒီလောက်တော့အနေဆုံးပေးဆက်ရမယ်တမန်တော်ပါမှာထားလေအဲ့ဒါဒီအားလုံးကိုကျွန်တော်တို့လိုက်နာရမယ်နော်တမန်တော်ဘာဒီကိုတားထားလေအဲ့ဒါဒီကိုရှောင်ချင်ရမယ်အဲ့ဒါဒီတမန်တော်ကိုအနှိမ့်ဆုံးချစ်ခြင်းပဲအလ္လာဟ်ရှင်ကျွန်တော်တို့အားလုံးရဲ့ယဉ်တဲ့မှာတမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဆလမ်ရဲ့အချစ်တီးအမြောက်အများထည့်သွင်းပေးနာတော်မူပါသည်အာမင်ဝအာခီရူဒါဝါနာအလ်ဟမ်ဒူလ illah ရဗ်အာလမင်